အဓိပ္ပာယ်စင်နဲ့ do နဲ့ make ကိုဘယ်လိုခွဲခြားပြီးတော့အသုံးပြုကြမလဲ beginner တွေအများစုက do နဲ့ make ကိုဘယ်လိုမှန်မှန်ကန်ကန်အသုံးပြုရမလဲဆိုတာနဲ့ပတ်သက်ပြီးတော့အခက်တွေလေးရှိပါတယ်။ဒါပေမဲ့ဒီဗီဒီယိုလေးကိုကြည့်ပြီးသွားတဲ့အချိန်မှာတော့ဒီအခက်ခဲကလုံးဝရှိတော့မှာမဟုတ်ပါဘူး။ဘာကြောင့်လဲဆိုတော့ do နဲ့ make ကိုဘယ်လိုခွဲခြားပြီးတော့သုံးဆွဲရမလဲဆိုတာကိုအလွယ်ကူဆုံးနည်းနဲ့တေချာရှင်းပြပေးသွားမှာမို့လို့ပဲဖြစ်ပါတယ်။ပထမဆုံးအနေနဲ့ do ကိုဘယ်နေရာတွေမှာအသုံးပြုလဲဆိုတာကိုပြပြပေးပါမယ်။ပထမဆုံးတစ်ခုကတော့အိမ်အလုပ်တွေအကြောင်းပြောချင်နေဆိုရင် do ကိုသုံးပါတယ်။ဥပမာ After I got home from the office, I was too tired to do the homework. ရုံးကပြန်လာပြီးနောက်ငါအင်စာလုပ်ဖို့အရန်ကိုပင်ပန်းနေခဲ့တယ်။ I really need to do the laundry. I don't have any clean clothes left. ငါမှအဝတ်အတန်တွေတစ်ခုမှမကျန်တော့တာကြောင့်အဝတ်လျှော်ဖို့လိုနေပါပြီ။ I'll make dinner if you do the dishes afterwards. မင်းထမင်းစားပြီးတော့ပကံဆေးမယ်ဆိုရင်ငါညစာချက်ပေးမယ်။ဒုတိယတစ်ခုကတော့အလုပ်ဒါမှမဟုတ်လေးလာမှုနဲ့ဆိုင်တဲ့အကြောင်းအရာတွေကိုပြောတဲ့အခါမှာလည်း do ကိုသုံးပါတယ်။ဥပမာ I can't go out this weekend. I have to do some work on an extra project. ငါလုပ်စရာ project လေးတွေရှိနေရမို့ဒီတစ်ပတ်တော့အပြင်မထွက်ဖြစ်လောက်ဘူး။ You can't watch any TV until you've done your homework. မင်းရဲ့အိမ်စာမပြီးမချင်း TV လုံးဝမကြည့်ရဘူး We do business with clients in 15 countries. ငါတို့နဲ့အလုပ်တူတူလုပ်ကြတဲ့ဖောက်သည်တွေနိုင်ငံမှာ15နိုင်ငံမှာရှိကြတယ် She did a good job organizing the party. သူမပါတီကိုပြင်ဆင်တာအရန်ကောင်းနေဒီစာကြောင်းမှာဆိုရင် job ဆိုတဲ့စကားလုံးကအလုပ်ကိုရည်ရွယ်တာမဟုတ်ဘဲလူတစ်ယောက်ကလှုပ်ဆောင်မှုကောင်းတာကိုရည်ရွယ်ပြီးတော့ပြောတာပဲဖြစ်ပါတယ်။ I'm doing a report on the history of American foreign policy. ကျွန်တော်က American နိုင်ငံရဲ့နိုင်ငံခြားရေးမူဝါဒသမိုင်းကြောင်းကို report လုပ်နေပါတယ်။ကျမတို့အနေနဲ့ဒီညမှာ doing အစား writing a report ဆိုပြီးတော့လည်းပြောင်းပြီးရေးလို့ရပါတယ်။ We're doing a course at the local university. ငါတို့ပြည်တွင်းတက္ကသိုလ်တစ်ခုမှာသင်တန်းတစ်ခုတက်နေပါတယ်။တကယ်ချင်းအနေနဲ့ဒီနေရာမှာ doing အစား taking a course ဆိုပြီးတော့လည်းပြောင်းပြီးသုံးနိုင်ပါတယ်။တစ်ခုအနေနဲ့ကတော့ကိုယ်ခန္ဓာကိုဂရုစိုက်တဲ့အကြောင်းတွေပြောချင်ရင်တော့ do ကိုသုံးလို့ရပါတယ်။ဥပမာ I do at least half an hour of exercise every day. ငါနေ့တိုင်းနာရီဝက်လောက်လေ့ကျင့်ခန်းလုပ်တယ်။ I'll be ready to go in 15 minutes. I just need to do my hair. ငါနောက်15မိနစ်ဆိုရင်အသင့်ဖြစ်ပါပြီ။စပင်လေးဖြည့်ဖို့ပဲလိုတော့တာ။ Do my hair အစား style my hair ဆိုပြီးတော့လည်းသုံးနိုင်ပါတယ်။ Can you open this envelope for me? I just did my nails and they're still wet. မင်းကကိုလေဒီစာရေးလေးဖွင့်ပေးလို့ရမလား။ငါလက်သေးတွေကမခြောက်သေးလို့ပါ။ Do your nails အစား paint your nails ဆိုပြီးတော့လည်းပြောင်းပြီးသုံးနိုင်ပါတယ်။နောက်ဆုံးတစ်ခုကတော့ရေပုံရအားဖြင့်ကောင်းတယ်ဒါမှမဟုတ်ဆိုးတယ်ဆိုတာတွေကိုပြောချင်ရင် do ကိုအသုံးပြုပြီးတော့ပြောပါတယ်။ Anything, something, everything, nothing စတာတွေနဲ့တွဲပြီးတော့အသုံးပြုပါတယ်။ဥပမာ Are you doing anything special for your birthday? You can't do everything by yourself. Let me help you.မင်းမွေးနေ့အတွက်တခုခုလုပ်ဖို့အစီအစဉ်ရှိလားမင်းတယောက်တည်းတော့အကုန်လုံးနိုင်မှာမဟုတ်ဘူးငါကူညီပေးပြစီ I think I did pretty well in the interview ငါထင်တာတော့ငါ interview မှာကောင်းကောင်းဖြေခဲ့တယ်ထင်တယ် Everyone did badly on the test. The highest grade was 68. လူတိုင်းစာမေးပွဲမှာအဆင်မပြေကြဘူးအမြင့်ဆုံးအမှတ်က68မှတ်ပဲရတယ်The non-profit organization has done a lot of good in the community. Non-profit အဖွဲ့အစည်းတစ်ခုကလူအဖွဲ့အစည်းမှာကောင်းတာတွေအများကြီးလုပ်ခဲ့ကြတယ်။ When I found someone's wallet on the sidewalk, I turned it to the police because I wanted to do the right thing. လူသွားလမ်းဘေးမှာပတ်စံရေးကြနေရအောင်တွေ့ရကြောင်းရဲကိုသွားအပ်လိုက်တယ်။ဘာကြောင့်လဲဆိုတော့ငါအနေနဲ့မှန်ကန်တဲ့အရာတွေကိုပဲလုပ်ချင်တာကြောင့်ပါ။ Don't worry about getting everything perfect. Just do your best. အရာအလုံးမှာတော်တက်ပြီးတော့ပြည့်စုံနေဖို့အတွက်မစိုးရိမ်သင့်ပါဘူး။မင်းရဲ့အကောင်းဆုံးကိုသာကြိုးစားပါ
ဆက်လက်ပြီးအခုဒုတိယပိုင်းမှာတော့ make ကိုဘယ်နေရာတွေမှာသုံးလဲဆိုတာနဲ့ပတ်သက်ပြီးပြပြပေးသွားပါမယ်ပထမတစ်ခုကတော့အစားအသောက်ပြုလုပ်တာကိုပြောချင်ရင် make ကိုသုံးပြီးတော့ပြောပါတယ် I'm making dinner it'll be ready in about 10 minutes ငါညစာပြင်ဆင်နေပါပြီနောက်10မိနစ်လောက်ဆိုရင်တော့အဆင်သင့်ဖြစ်ပါပြီ Could you make me a turkey sandwich ငါအတွက်တူရကီ sandwich လေးလုပ်ပေးလို့ရမလား I made a salad for the family picnic ငါမိသားစုပျော်ပွဲစားအတွက်အတုပ်ဆောင်ဟင်းလေးလုပ်လာခဲ့တယ် Would you like me to make you a cup of tea မင်းအတွက်ကော်ဖီလေးတစ်ခွက်လောက်ဖြော်ပေးရမလား I've made a reservation for 7:30 at our favorite restaurant ငါတို့အကြိုက်ဆုံးစားတောက်ဆိုင်မှာ9နာရီခွဲလောက်မှာကြိုပြီးတော့စာရင်းသွင်းထားပေးတယ်ဒုတိယတစ်ခုကတော့ငွေရှာရဲဆိုတာကိုပြောချင်ရင် make ကိုသုံးလို့ရပါတယ် I enjoy my job but I don't make much money ငါလုပ်ကိုအရင်ချစ်တယ်ဒါပေမဲ့ပတ်စံတော့သိမရပါဘူး The new company made a profit within its first year ကုမ္ပဏီတစ်ခုကပထမဆုံးနှစ်မှာတင်အမြတ်ကျအောင်လုပ်နိုင်ခဲ့တယ် He made a fortune after his book hit number 1 on the bestseller list သူစာအုပ်ကအယောင်ရဆုံးစာအုပ်တွေထဲမှာနံပါတ်1ချိတ်တာကြောင့်သူ့အတွက်အခွင့်အလမ်းတွေပေါ်လာခဲ့ပါပြီ I made $250 selling my old CDs on the internet ငါရဲ့ရှေးဟောင်း CD ပြားလေးကိုအင်တာနက်မှာရောင်းတာ$250အောင်ရတယ်တတိယတစ်ခုကတော့ relationships လို့ခေါ်တဲ့လူမှုပေါင်းတဲ့ဆက်ဆံရေးနဲ့ဆိုင်တဲ့အကြောင်းအရာတွေကိုပြောတဲ့အခါမှာလည်း make ကိုအသုံးပြုလို့ရပါတယ် It's hard to make friends when you move to a big city မြို့ကြီးပြကြီးတစ်ခုကိုပြောင်းသွားမယ်ဆိုရင်တငယ်ချင်းရှာဖို့ကအရန်ခက်တယ် My best friend's brother made a pass at me. He asked if I was single and tried to get my phone number. ငါရဲ့အချစ်ဆုံးတငယ်ချင်းရဲ့အကူကလာအီးနေတယ်အကယ်၍ငါမှဒါကောင်းလေးမရှိခဲ့ဘူးဆိုရင်ဖုန်းနံပါတ်ပေးဖို့တောင်ပြောသေးတယ် Make a pass at ဆိုတာက flirting လာအီးတယ်ဆိုတာနဲ့အဓိပ္ပာယ်ဆင်တူပါတယ် The other kids made fun of Jimmy when he got glasses, calling him Four Eyes. တခြားကောင်လေးတွေကမျက်မှန်တက်ထားတဲ့ Jimmy ကိုလေးလုံးဆိုပြီးတော့စကြတယ် Make fun of someone ဆိုတာကစတာနောက်တာကိုဆိုလိုပါတယ် Karen and Jennifer made up after a big fight they had last week. Karen နဲ့ Jennifer တို့နှစ်ယောက်သားကလွန်ခဲ့တဲ့အပတ်ကရံမွဲကြီးကျယ်ဖြစ်ပြီးတော့ပြည်ငိမ့်မှုစကားဆနေကြပါတယ် Make up ဆိုတာကဆက်ဆက်ရေးတစ်ခုမှာပြဿနာတွေဖြေရှင်းရင်လည်းအသုံးပြုပါတယ်နောက်တစ်ခုအနေနဲ့ communication လို့ခေါ်တဲ့ဆက်သွယ်ရေးအကြောင်းပြောချင်တဲ့အခါမှာ make ကိုအသုံးပြုလို့ရပါတယ် Please excuse me, I need to make a phone call. တစ်ချက်လောက်ခွင့်ပြုပါအောင်ငါဖုန်းလေးတစ်ချက်လောက်ခေါ်ချင်လို့ပါ He made a joke, but it wasn't very funny and no one laughed. သူဟာတာပြောလိုက်ပေမဲ့ဘာမှမရေရတာကြောင့်ဘယ်သူမှမရေကြပါဘူး Dana made some good points during the meeting. I think we should consider her ideas. Dana ရဲ့ meeting မှာရှင်းပြချက်ကငါတို့အတွက်ထည့်စဉ်းစားရမယ့်အချက်တစ်ခုပဲ I made a bet with Peter to see who could do more push-ups. ငါနဲ့ Peter အိတ်ထားမတင်ကိုဘယ်သူပိုများများရမလဲဆိုတာကိုအလောင်းစားလုပ်ခဲ့ကြတယ် We made a complaint with our internet provider about their terrible service, but we still haven't heard back from them. ငါတို့ internet အဆင်မပြေတာကြောင့် internet service ကို complaint တက်ခဲ့ပေမဲ့အခုထိတော့ဘာမှပြန်မကြားရသေးဘူး I need to make a confession. I was the one who ate the last piece of cake. ငါဖွင့်ပြောစရာတစ်ခုရှိရဲ့အဲ့ဒါကနောက်ဆုံးကျန်တဲ့ cake ကိုစားလိုက်တာငါပါ The company president made a speech about ethics in the workplace. ကုမ္ပဏီဥက္ကဋ္ဌကလုပ်ငန်းခွင်အတွင်း ethics ကိုချင်းသိက္ခာနဲ့ပတ်သက်ပြီးတော့မိန့်ခွန်းပြောကြားနေပါတယ် Can I make a suggestion? I think you should cut your hair shorter. It look great on you. ငါတခုလောက်ကြံပြီးလို့ရမလားငါထင်တာလေမင်းစပင်လေးကိုနည်းနည်းတူလိုက်မယ်ဆိုရင်ပိုပြီးတော့ကြည့်လို့ကောင်းမယ်ထင်တာပဲ It's difficult to make any predictions about the future of the economy. အနာဂတ်စီးပွားရေးကိုခန့်မှန်းဖို့ဆိုတာတော့အင်မတန်ကိုမှခက်ခဲလွန်းပါတယ် When I asked him if he'd finished the work, he started making excuses about how he was too busy. ငါတို့ကိုအလုပ်ပြီးပြီလားလို့မေးပေမဲ့သူကဘလောက်ထိအလုပ်များနေကြောင်းပဲစဉ်းကြည့်ပေးပြန်နေ
I made a promise to help her whenever she needs it. သူမလိုအပ်တဲ့အချိန်တိုင်းကူညီဖို့အတွက်ငါကတိပေးလိုက်ပါတယ် Stop making a fuss. He is only late a couple of minutes. I'm sure he'll be here soon. ရေကြီးခွင်ကျဲလုံးမနေပါနဲ့တော့ तू ကမိနစ်ပိုင်းလောက်ပဲနောက်ကျတာ။ तू မကြခင်ရောက်လာမယ်ဆိုတာငါယုံနေ။ Make a fuss ဆိုတာကိုစိတ်ပြည့်ညည်းညူတဲ့အခါမျိုးမှာအသုံးပြုလို့ရပါတယ်။ The teacher made a few critical comments on my essay. ဆရာမကကျွန်တော်ရဲ့ essay ကိုကြည့်ပြီးတော့ပြရမယ့်အရာတွေကိုပြောပါတယ်။ချွင်းချက်အနေနဲ့ make a question လို့မပြောဘဲ ask a question ဆိုပြီးတော့သုံးရမယ်ဆိုတာလေးမှတ်ထားပေးပါ။နောက်ဆုံးတစ်ခုကတော့အစီအစဉ်တွေတိုးတက်မှုတွေအကြောင်းပြောတဲ့အခါမှာလည်း make ကိုအသုံးပြုပါတယ်။ We're making plans to travel to Australia next year. ငါတို့နောက်နှစ် Australia ကိုအလည်သွားဖို့အစီအစဉ်ဆွဲထားတယ်။ I've made my decision. I'm going to go to New York University, not Boston University. ငါ Boston University ကိုမသွားဘဲနဲ့ New York University ကိုသွားဖို့အတွက်ဆုံးဖြတ်ချက်ချခဲ့တယ်။ You made a few mistakes in your calculations. The correct total is 5430, not 4530. မင်းတို့ကနည်းနည်းမှားနေရဲ့။4530မဟုတ်ဘူး။အမှန်က5430ပါ။ My students are making good progress. Their spoken English is improving a lot. ငါကျောင်းသားတွေကစူးစမ်းကြတာကြောင့်သူတို့ရဲ့အင်္ဂလိပ်စာစွမ်းရည်ကလည်းအတော်လေးတိုးတက်လာခဲ့တယ်။ I'm making an effort to stop smoking this year. ဒီနှစ်အတွင်းငါဆေးလိပ်ဖြတ်ဖို့စူးစမ်းမယ်။ Make an attempt or make an effort ဆိုတာက try ဆိုတဲ့စူးစမ်းခြင်းနဲ့အဓိပ္ပာယ်တူပါတယ်။ Should I buy a desktop or a laptop computer? I can't make up my mind. ငါရိုးရိုး laptop ဝယ်ရမလား desktop ဝယ်ရမလားဆိုတာသိချာမသိတော့ဘူး။ Made up your mind ဆိုတာက decide နဲ့တူပါတယ်။ Scientists have made an important discovery in the area of genetics. သိပ္ပံပညာရှင်တွေကမျိုးဗီဇပိုင်းနဲ့ပတ်သက်ပြီးတော့အရေးကြီးတာတစ်ခုကိုတွေ့ရှိခဲ့ကြတယ်။ I'm making a list of everything we need for the wedding. Invitations, decorations, a cake, a band, the dress. ငါမင်္ဂလာဆောင်အတွက်လိုအပ်တာတွေကိုအစီအစဉ်ကျပြုလုပ်ပြီးတော့ပြင်ဆင်နေပါတယ်။ဥပမာဖိတ်စာအလားစင် cake, တီးဝိုင်းဝတ်စုံစသဖြင့်ပေါ့။ Can you make sure we have enough copies of the report for everybody at the meeting? ငါတို့ meeting ကိုလာမဲ့သူတွေအတွက် report copy ယူတာပြည့်စုံပြီလား?Getting 8 hours of sleep makes a very big difference in my day. I have more energy. တရက်ကို8နာရီလောက်အိပ်လိုက်ရတာကငါ့ကိုအားရင်ပိုပြီးတော့ပြည့်စေတယ်။ Normally, the teacher doesn't accept late homework, but she made an exception for me because my backpack was stolen with my homework inside it. ပုံမှန်ဆိုဆရာမကအင်စာထက်တာနောက်ကျရင်မကြိုက်ပါဘူး။ဒါပေမဲ့ကျွန်တော်ရဲ့ကြောပိုးရဲ့အခိုးခံရပြီးအင်စာစာအုပ်တွေပါသွားတာကြောင့်ဆရာမကငါ့ကိုချွင်းချက်အနေနဲ့ထားပေးခဲ့တယ်။ Do နဲ့ make တို့ကြားကအခြေခံကွဲပြားချက်များ Do ကိုလှုပ်ရှားမှုတာဝန်ဝတ္တရားထက်ခါလုပ်ရတဲ့အလုပ်တွေမှာအဓိကအသုံးပြုပါတယ်။ Make ကိုတော့တခုခုဖန်တီးတာထုတ်လုပ်တာနောက်ပြီးတခုခုလုပ်ဖို့စတင်တဲ့လှုပ်ရှားမှုတွေမှာအသုံးပြုပါတယ်။ကဲဒါဆိုရင်တော့ do နဲ့ make ကိုဘယ်လိုခွဲခြားပြီးတော့အသုံးပြုရမလဲဆိုတာကိုသိသွားကြပြီလို့ထင်ပါတယ်။တကယ်လို့တငယ်ချင်းကအခုလိုမျိုးအခြေခံ grammar တွေကိုမကျွမ်းကျင်သေးဘူးဆိုရင်တော့အခုပြထားတဲ့ဗီဒီယိုလေးကိုဝင်ကြည့်ပြီးတော့လေ့လာစေချင်ပါတယ်။ဒီဗီဒီယိုလေးထဲမှာတော့အခြေခံ grammar ကိုအလွယ်ကူဆုံးနည်းလမ်းနဲ့ရှင်းပြပေးထားပါတယ်။ဒီနေ့ရဲ့ဗီဒီယိုလေးကတော့ဒီလောက်ပါပဲ။ See you all again in the next video. Bye bye everyone.